လုံးပဲမင်္ဂလာပါအခုကျွန်တော်တို့ဆက်လက်ပြီးတော့လေ့လာမယ်သင်ခန်းစာတော့ data modeling မှာအဲ့တော့ data modeling လုပ်တယ်ပေါ့နော် data modeling လုပ်တယ်ဆိုတာရဲ့အဓိကเนาะကျွန်တော်တို့လုပ်ရတဲ့အားသာချက်ကတော့ data consistent ဖြစ်ဖို့လုပ်ရင်းနဲ့ပေါ့နော်ကျွန်တော်ဆက်ပြီးတော့ပါလာတဲ့ဟာပေါ့နော် data redundancy ပေါ့နော်မလိုအပ်တဲ့ data တွေကို short ချမယ်အဲ့တော့မလိုအပ်တဲ့ data တွေ short ချတဲ့အတွက်ဘာတွေအကျိုးကျေးဇူးရမလဲဆိုရင်ကျွန်တော်တို့ကruntime နေเนาะကြာမြင့်မှုကိုကျွန်တော် short ချလို့ရတယ် memory space ပေါ့เนาะ memory ဆုံးရှုံးမှုကိုလည်းကျွန်တော်တို့ကဒါတက်တာစေတယ်ပေါ့အဲ့ဒီဟာတွေကြောင့်မို့ကျွန်တော်တို့က data modeling ကိုလုပ်တယ်ပေါ့အဲ့ data modeling လုပ်မယ်ဆိုရင်เนาะကျွန်တော် database တွေတိစောက်တဲ့အခါမှာဆိုလို့ရှိရင် primary key နဲ့ foreign key ဆိုတာကိုရှိတယ်ပေါ့เนาะအဲ့တော့ table ရှိတယ်ပေါ့အဲ့တော့ primary key ရဲ့เนาะကျွန်တော်ဂုဏ်သတ္တိတွေကို property တွေကိုလေ့လာရမှာ consider one or more column နဲ့เนาะ primary key ရဲ့ table တစ်ခုမှာပေါ့เนาะcolumn တစ်ခုတည်းပါလို့ရလားဆိုရင်လည်းပါလို့ရပါတယ် foreign key ကလည်း column တစ်ခုတည်းပါလို့ရတယ် duplicate value duplicate ကလို့ရလားဆိုတော့เนาะ primary key ကတော့ no ပါဘယ်လိုမှထပ်တူညီနေလို့မရဘူးဒါပေမဲ့ foreign key ကတော့ duplicate လို့ရပါတယ်တဲ့ new reference ဆိုတာဗလာပေါ့เนาะဗလာပါလို့ရလားတဲ့ primary key မှာဆိုရင်ဗလာပါလို့မရဘူးအဲ့တော့ foreign key မှာဆိုရင်เนาะ yes ရတယ် table ဆိုလို့ရှိရင်ရော table တစ်ခုတည်းပို့လို့ရလားပေါ့เนาะအဲ့တော့ primary key ကတော့ table တစ်ခုမှာပဲ primary key ပါတယ်ပေါ့နော်အဲ့ primary ကဒီ table မှာလည်းပါတယ်နောက် table မှာလည်းအဲ့ primary key ထပ်ပါလို့တော့မရဘူးပေါ့နော်အဲ့ table တစ်ခုတည်းပို့ပြီးတော့ပါလို့မရဘူးဒါ foreign key ကတော့ table တစ်ခုတည်းမကပေါ့နော်ကျွန်တော်တို့ကပို့ပြီးတော့ဒါတွေကပါထားလို့ရတယ်ပေါ့ဆိုလိုတာကထားပါတော့နော်ကျွန်တော်တို့ကဘယ်လိုလဲဆိုတော့ထားပါတော့ product ပေါ့နော် okay product เนาะ BOK box ရှိမယ် PM ပန်ရှိမယ်ထားပါတော့ဒီကောင်ကဒါကျွန်တော်တို့ရဲ့ဒါ primary key ပဲထားပါတော့เนาะအဲ့တော့ primary key အဲ့ချိန်မှာကျွန်တော်တို့က save လုပ်တယ်ပေါ့နော်save 1ပေါ့နော် save 1ကလည်းရောင်းမယ် SALE เนาะ save 2ကလည်းရောင်းမယ်အဲ့တော့ဒီ primary key เนาะဒီ product ကသူ့မှာ table တစ်ခုတည်းရှိတယ်ဒါပေမဲ့သူ့ကိုเนาะ foreign key အနေနဲ့ရောင်းတဲ့အချိန်မှာတော့ table တစ်ခုတည်းမကတဲ့နေရာကနေရောင်းလို့ရတယ်ပေါ့နော်ဒါအကျဉ်းအားဖြင့်အလွယ်တကူအဲ့လိုလေးမှတ်လို့ရတယ်အဲ့တော့ primary key နဲ့ foreign key ကသူတို့ကအဲ့ဒါကိုပဲသိရင်ရပြီလားဆိုတော့မရသေးဘူးသူတို့ကိုချိတ်ဆက်မဲ့ relation တွေရှိသေးတယ် relationships တွေရှိတယ်ပေါ့နော် one to one relationship ဆိုတာရှိတယ် one to many relationships တွေရှိတယ်အဲ့တော့ many to many relationships ဆိုတာလည်းရှိသေးတယ်အဲ့တော့သူတို့ကိုအဲ့လိုချိတ်ပြီးလို့ရှိရင်လည်းကျွန်တော်တို့ကဒီ query မှာဆိုရင် join property ဆိုတာရှိတယ်အဓိကအသုံးအနှုန်းကတော့အပေါ်ဆုံးက3ခုကအသုံးရတယ်ကျွန်တော်တို့က left join right join နဲ့ inner join ဆိုတဲ့ဟာတွေပေါ့နော်အဲ့တော့ဟုတ်ပြီအဲ့ဒါလေးကိုကျွန်တော်တို့ example လေးနဲ့ကျွန်တော်တို့လေ့လာကြည့်အောင်အဲ့တော့ဟုတ်ပြီနော်ခုနကတော့လို့ပဲကျွန်တော်ကထားပါတော့ product ပေါ့နော် product BOK box PM ပန်ထားပါတော့ PA ပါเนาะအဲ့တော့ဒါကျွန်တော်တို့ကသူ့ကို primary key အနေနဲ့ join မဲ့ဟာပေါ့เนาะအဲ့တော့ control D ထားပါတော့အဲ့နောက်မှာ category ပါသေးရเนาะ CA TGORY เนาะ category ပါတယ်ဒီကောင်category ထားပါဒီကောင်ကို A ထားလိုက်မယ်သူ့ကို B ထားလိုက်မယ် C ထားလိုက်မယ်เนาะအဲ့တော့ကျွန်တော်က A4 ဆိုလဲ C ထားလိုက်မယ်เนาะအဲ့တော့မှဟုတ်ပြီကျွန်တော်တို့ကရောင်းမယ်ပေါ့เนาะ save လုပ်မယ်ပေါ့အဲ့တော့ရောင်း DUCD product เนาะ GDY PICE price AMOUND amount ဟုတ်ပြီကျွန်တော်ကရောင်းမယ်ထားပါတော့เนาะ BOK ပုံရောင်းတယ်အားမှု900နဲ့ equal က okay နောက်တစ်ချိန်ပဲအဲ့ဘုတ်ကိုပဲထားပါဒီက3ကိုရောင်းတယ်เนาะအဲ့ဒါပြီးတော့ထားပါတော့ A4 ကောင်က9000နဲ့မှ900နဲ့ရောင်းမယ် PA ကpaper ကောင်က10ရွယ်ရောင်းတယ်ပေါ့နော်ဒီကောင်တရွက်ကိုထားပါတော့ကျွန်တော်တို့က300နဲ့ဟုတ်ပြီနောက်ထပ်ကျွန်တော်က control C เนาะ control V A4 ဒီကောင်က5ခု9500
ဟုတ်ပြီเนาะကျွန်တော်တို့ကဒီကောင်ကထားပါဒီ product ဆိုတာက primary key ပဲထားပါเนาะဒါဒီ primary key ထွက်မယ်ဘာသူကလုံးဝ unit value ထွက်တယ်เนาะ both ဆိုတဲ့ဟာနှစ်ခုမပါဘူးတူညီတဲ့ value မပါဘူးပေါ့ဒါပေမဲ့ဒီမှာကြည့်လိုက် foreign key both နှစ်ခါပါတယ် A4 နှစ်ခါပါတယ်เนาะအဲ့တော့အဲ့ကောင်ကိုကျွန်တော်တို့က relationship ချိန်ပြီးတော့မှကျွန်တော်တို့ကเนาะကိုလိုချင်တဲ့ report တွေကိုကျွန်တော်တို့ကဆွဲထုတ်အဲ့တော့ဟုတ်ပြီကျွန်တော်ကเนาะ data တွေကနေကျွန်တော်အဲ့ခဏဒီကောင်လေးတွေเนาะနာမည်လေးတွေပေးလိုက်မယ်เนาะအဲ့ဒါမှခေါ်လို့လွယ်အောင်လို့ test test 1ပေးလိုက်မယ်ဒီကောင်ကို test test 2ဆိုတာလေးပေးလိုက်မယ်ဟုတ်ပြီအဲ့မှာကျွန်တော်က relation ဘယ်လိုချိန်မလဲပေါ့เนาะအဲ့တော့ကျွန်တော်က data တွေကဒီကောင်တွေ query လုပ်လိုက်မယ်เนาะ from table ဆိုရင်အကောင် query လေးတစ်ခုရသွားမယ်ဟုတ်ပြီအဲ့တော့သူ့ကိုကျွန်တော်က loss တယ်เนาะဒီတိုင်းလေးပဲထားလိုက်မယ် close and loss to သူ့ connection ပဲထားမယ်เนาะ connection ပဲထားမယ်အဲ့ဒါပြီးတော့ဒီကောင်လေးเนาะသူ့ကိုလည်းကျွန်တော်က data တွေကเนาะ from table ဟုတ်ပြီသူ့ကိုလည်း connection ပဲထားမယ်အဲ့တော့အဲ့ဒီခုနကတော့ကျွန်တော်က table နှစ်ခုကိုချိတ်ဆက်ပြီးတော့ကျွန်တော်ကလိုချင်တာပေါ့เนาะလိုချင်တယ်ဟုတ်ပြီအဲ့တော့ကျွန်တော်ကဘယ်လိုလိုချင်လဲဆိုတော့အဲ့တော့ဒီမှာเนาะကျွန်တော်တို့ကချိတ်မယ်ဆိုရင်မှာ match query ဆိုတာလေးရှိတယ်အဲ့တော့ match query ရဲ့ new လေးကိုခေါ်လိုက်မယ်အဲ့တော့ तू က test 2ဆိုတာဒါကောင်ကဒါရှင်းနေတာ foreign key ရှိတယ်ကျွန်တော် test 2မဟုတ် test 1ကိုခေါ်မယ်အဲ့တော့ကျွန်တော်ချိတ်မှာကဒီ product နဲ့ချိတ်မယ်အဲ့လိုပဲနောက်ကကောင်က test 2ကျွန်တော်ချိန်မှာကဒီ product နဲ့ချိန်မယ်အဲ့တော့အပေါ်ကကောင်က primary key အောက်ကကောင်က foreign key ကျွန်တော်တို့ချိန်မှာက left outer เนาะ left outer ဆိုရင်တော့ तू ကဒီ left ဆိုတော့ဒီထားပါကျွန်တော်တို့က primary key ရှိတဲ့ data တွေကိုအကုန်ယူမယ်လို့ပြောတာเนาะယူမယ်ပြီးတော့မှဒီဘက်ကဒီသူ foreign key ကတော့သူနဲ့သက်ဆိုင်ရအောင်ပဲယူမယ်အဲ့တော့ဟုတ်ပြီเนาะပို့ပြီးတော့နှလုံးထဲဝင်သွားအောင် okay လေးလုပ်လိုက်မယ်အဲ့တော့ဒီ table လေးကိုဖွင့်လိုက်မယ်အဲ့တော့ကျွန်တော်ကဘာလေးလိုချင်လဲ product မလိုချင် quantity price amount ဆိုတာလေးလိုချင်တယ်အဲ့တော့ prefix original ကိုလာတော့အဲ့ဒါလည်းမလိုချင်ဘူးအဲ့တော့ okay လေးနှိပ်လိုက်မယ် okay เนาะအခုလိုပုံစံဘာလို့လဲဆိုတော့เนาะကျွန်တော်တို့ဟုတ်ပြီအဲ့တော့ဒီမှာ test မှာကြည့်လိုက်เนาะဒီမှာဆိုကျွန်တော် pan နဲ့ပတ်သက်ပြီးရောင်းထားတာမရှိဘူးဒါပေမဲ့ test 1မှာเนาะဒါပေမဲ့ तू ကကျွန်တော်တို့ property ပေါ့เนาะဒီ left outer နဲ့ယူတဲ့အချိန်မှာဒီ test မှာရှိတဲ့ဒီ product ၄ခုလုံးနဲ့ဆက်ဆက်နေတဲ့ data တွေကိုယူတယ်မရှိလို့ရှိရင်တော့ new reference တွေနဲ့ထားခဲ့တယ်เนาะဒါက left out ဒီမှာ pan နဲ့ပတ်သက်ပြီးတော့ data မရှိဘူး new ဆိုပြီးတော့တွားနေတာအခုလိုပုံစံဒါဆိုကျွန်တော်တို့လိုချင်တဲ့ relation ကိုကျွန်တော်တို့ကဒါချိတ်ဆက်ပြီးတော့ယူလိုက်တာဟုတ်ပြီအဲ့လိုမှမဟုတ်ဘူးเนาะကျွန်တော်တို့ဒီက so လေးကိုတွားနှိပ်လိုက်မယ်နှိပ်ပြီးတော့ဒီခါကျတော့ကျွန်တော်က right outer เนาะ right outer ဆိုလို့ကျွန်တော် तू ကဒီညာဘက်ကရှိတဲ့ဟာကိုအကုန်ယူမှာเนาะညာဘက်ကရှိတဲ့ဟာအကုန်ယူဟိုဘက်ကဟာတော့သူနဲ့ဆက်ဆိုင်ရာကိုပဲယူမယ်ပေါ့เนาะအဲ့လိုပုံစံထွက်မယ်အဲ့တော့ဟုတ်ပြီဒါလေးကိုနှိပ်ကြည့်လိုက်မယ်အဲ့တော့เนาะအဲ့တော့ဒီမှာကျွန်တော်ကဘာလို့ခြင်းလဲเนาะကျန်တာတွေယူမယ်โอเคเนาะဒါဆိုလို့ရှိရင်เนาะကျွန်တော်တို့ကဒီဘယ်လိုတော့မလဲဒီ foreign key ရှိတဲ့ဟာကိုယူတာပေါ့ဟုတ်ပြီအဲ့ဒါနဲ့ကိုဥပမာလေးတွားလို့ရအောင်ကျွန်တော်က load the close and load to လေးလုပ်လိုက်မယ် connection ပဲထားလိုက်မယ်နော်ကျွန်တော်ကဒီမှာ foreign key မှာမပါတဲ့ဟာပေါ့နော် foreign key မှာမပါတဲ့ဟာဒါပါတော့ကျွန်တော်က WHITE ပြီး OK book နော် white box ဆိုပြီးကျွန်တော်ထည့်ကြည့်လိုက်မယ်ဟုတ်ပြီနော်ထည့်ကြည့်လိုက်မယ်အဲ့ဒါပြင်ကျွန်တော်စေးလိုက်အဲ့တော့ right outer ဆိုလို့ရှိရင်ကျွန်တော် primary key ကဒီဘက်တွေပဲ primary key ထွက်သွားမယ်အဲ့လိုယူဆလို့ရရနော်အဲ့တော့ဟုတ်ပြီကျွန်တော်ကခုနတော့က mask query လေးကိုတွန်သွားလိုက်မယ်အကုန်ယူမယ်တော့လိုက်เนาะဒီမဲ့ကြည့်လိုက်ကျွန်တော်က right outer လုပ်တဲ့အချိန်မှာเนาะသူကဒီညာဘက်ကပေါ့เนาะဒီ foreign key ရှိတဲ့ဒီမှာ white box ဆိုတာကိုလာယူသွားတယ်အဲ့တော့ဒီဘက်ကကောင်နဲ့
ဒီဘက်ကဟာတွေကိုအကုန်ယူပြီးတော့ဟိုဘက်ကတော့ဆက်တာကိုပဲယူမယ်ပေါ့နော်အဲ့လိုပုံစံထွက်သွားတယ် right outer အဲ့တော့ inner ဆိုလို့ရှိရင်တော့တေးကြတယ်ကျွန်တော်တို့ကနော်ဒီ expand လေးကိုတွန်းဖယ်လိုက်မယ်အဲ့တော့ inner join ဆိုလို့ရှိရင်တော့ဒီ primary key နဲ့ဆက်တဲ့ဟာကိုပဲယူပြီးတော့မှသူကနော်ဒီမှာ inner ဆိုတော့ only match row ပေါ့နော်သူနဲ့ညီတဲ့ primary key နဲ့ညီတဲ့ဟာကိုပဲပေါ်ပေးမယ်လို့ပြောရတယ်သူကတော့အဲ့ဒီ product လေးကိုဖယ်လိုက်မယ်โอเคနော်အဲလုံးဝ primary key နဲ့ညီတဲ့ဟာကိုပဲယူတာတော့သူက inner join လို့ခေါ်တယ်အဲ့အချိန်မှာနောက်ထပ် join တစ်ခုရှိသေးတယ်เนาะဒီကောင်က full outer join ဆိုတော့သူကရှိမရှိတူးမတူအကုန်လုံးကိုသူကဟိုဘယ်လို union လုပ်ပေးရလို့ပုံစံထွက်သွားတာပေါ့เนาะအခုလိုပေါ့เนาะအခုလိုပုံစံဟိုဘက်ကဟာရောဒီဘက်ကဟာရောသူကလုံးဝ union လုပ်ပေးလိုက်တာအဲ့လိုပုံစံအဲ့တော့ဒီကောင်တွေကတော့အတုံးနေပါတယ်เนาะအတုံးနေတယ်အဲ့တော့ဒီ primary key foreign key ဒီ relationship ချိတ်ဆက်တဲ့ပုံစံလေးကိုကျွန်တော်တို့ကသိထားဖို့လိုမယ်အဲ့တော့အတုံးသားဆုံးကတော့ left join သုံးတာရှိတယ် right join သုံးတာရှိတယ် inner join သုံးတာရှိတယ်ပေါ့နော်အဲ့တော့ဟုတ်ပြီဒါလေးတွေကိုကျွန်တော်ကပိတ်လိုက်မယ်ဟုတ်ပြီเนาะပိတ်လိုက်မယ်အဲ့တော့ကျွန်တော်ကထားပါတော့ left join ပဲထားလိုက်မယ်เนาะ okay ဒါကတနည်းပေါ့အဲ့တော့ဒီကောင်လေးကိုပို့ပြီးနှလုံးထဲမှာနှွေးလာတော့အောင်เนาะကျွန်တော်ကထပ်ပြီးတော့တွားမယ်အဲ့တော့ဒီမှာဆိုရင်ကျွန်တော်เนาะ power pivot ဆိုတာလေးရှိတယ်အဲ့တော့ကျွန်တော်ကဒီ table လေးကို select မှတ်လိုက်မယ်မှတ်ပြီးတော့ကျွန်တော်ကဒီ power pivot လေးကိုကျွန်တော်က add to data model ဆိုပြီး add လိုက်မယ်သူက relation ချိတ်ဆက်တဲ့ပုံစံကိုပို့ပြီးတော့နှလုံးထဲမှာနှွေးလာစေတယ်ပေါ့အဲ power pivot ကအဲ့တော့ဒီ query လေးကိုပိတ်ထားလိုက်အဲ့တော့သူ့ကိုလည်း add to data model ဆိုပြီးတော့ okay ကျွန်တော် add လိုက်မယ်ဟုတ်ပြီအပ်ပြီးတော့မှဒီမှာနော် diagram တူဆိုတဲ့ဟာလေးကျွန်တော်တစ်ချက်နှိပ်လိုက်မယ် okay test fair ဟိုကောင်ပဲရောက်တယ်နော်နောက်တစ်ခုကမရောက်သေးအဲ့တော့ဒီကောင်ကိုကျွန်တော်ကထပ်ပြီးတော့ power pivot add to data model okay ရောက်လာပြီနော်ဒီမှာဆိုရင်ဒါဆိုကျွန်တော်ဒါ relation ချိတ်ဆက်တဲ့ပုံအဲ့တော့ဒီကောင်က primary key ထွက်မယ် foreign key ကဒီကောင်ထွက်မယ် okay အဲ့လိုပုံစံပေါ့နော်အဲ့တော့ဒီမှာဆိုသိတာဒီမှာဆိုတော့1ဆိုတာလေးတွားနေတယ်ဒီဘက်မှာသူက star လေးနဲ့ပေါ့နော် infinity ဆိုတဲ့ပုံစံအဲ့တော့ဒါဆိုရင်one to many relationship ဆိုတဲ့ပုံစံလေးကိုကျွန်တော်တို့ကတွေ့ရတယ်ပေါ့အခုလိုပုံစံအဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီမှာနော်ဒီလိုလေး relation လေးရသွားပြီဆိုလို့ရင်ကျွန်တော်တို့လိုချင်တဲ့ဟာပေါ့နော်သူကတော့ဘယ်လိုတော့သူကတော့ inner join ပဲပေါ့နော်သူကတော့ inner join ပဲဒီမှာဆိုရင်ကျွန်တော်တို့က join property တွေပါတယ်ပေါ့နော်ဒီ power ပိုင်းဘက်မှာတော့မတွေ့ရဘူးပေါ့နော်အဲ့တော့ join property တွေပါတယ်တော့လောဆယ်မတွေ့ရအောင်အဲ့တော့ဒါလေးကိုကျွန်တော်က python table ဆိုပြီးတော့လုပ်လိုက်မယ်အဲ့တော့ new ပေါ့နော်အဲ့မှာကျွန်တော်ကိုလိုချင်တဲ့လိုပုံစံကိုကျွန်တော်တို့ကခုလိုပုံစံပေါ့နော်အဲ့တော့ဒီမှာဆိုရင် test 1ရယ် test 2ရယ်เนาะအဲ့တော့ test 1နဲ့ကကျွန်တော်က product category တွေသိချင်တယ်အခုလိုပုံစံကျွန်တော်တို့ဆွဲထည့်တာပြီးတော့မှ test 2တွေကဒါပါတော့quantity ရှိမယ်เนาะ price ရှိမယ် amount ကိုဒီဘက်မှာထည့်မယ်ပြီးတော့မှဒီကောင်ကို design ကိုကျွန်တော်တို့ကเนาะ tabular form လေးချိန်မယ်ပြီးတော့เนาะ do not show subtotal เนาะ label ပြီးတော့ဒါပါ repeat label item ခုလိုပုံစံပေါ့เนาะโอเคဒီမှာဆိုကျွန်တော်ဘာတွေ့ရလဲဆိုတော့ဒီမှာ whiteboard နဲ့ပတ်သက်တဲ့ information လာပြီးတော့ပေါ်နေเนาะဒါပေမဲ့ whiteboard ကတော့မပေါ်ဘူးအဲ့တော့သူ့ရဲ့ join property ကတော့ကျွန်တော်ကတော့အရင်သိသဘောမကျဘူးပေါ့เนาะ power pivot မှာဆိုလို့ရှိရင်ကျွန်တော်ကเนาะ manage ဆိုပြီးအဲ့ထဲတွန်းဝင်လိုက်မယ်ဒီထဲမှာကျွန်တော်ရှာကြည့်တော့ကတော့เนาะ join property ကိုမတွေ့ရဘူးဒီမှာဆိုလို့ရှိရင်ကျွန်တော်တို့เนาะဒီထဲကိုအပ်ထားတယ်เนาะဟာတွေရတယ်ပေါ့ဒါကတော့ power pivot ပေါ့เนาะကျွန်တော်အိမ်ထဲမှာသုံးလို့ရတဲ့ tool လေးတွေအဲ့တော့အဓိကကျွန်တော်သိသေးချင်တော့ဒါတွေကိုသိသေးချင်တာမဟုတ်ဘူးကျွန်တော်တို့เนาะ data model ဘယ်လိုလုပ်လဲပေါ့เนาะအဲ့ဒါလေးကိုသိသေးချင်တာအဲ့တော့ data model လုပ်တယ်ဆိုတော့เนาะ data normalization ရဲ့ဒါနောက်တစ်ဆင့်ပေါ့เนาะ data normalization ထွက်အောင်လို့ data တွေ redundancy ထွက်အောင်လို့ကျွန်တော်တို့က data model ကိုသုံးလို့ရတာပေါ့เนาะအဲ့မှာဆို primary key ရှိတယ် foreign key ရှိတယ်သူမှာ relationship တွေရှိတယ် join property တွေရှိရပေါ့ဟောဒါတွေနားလည်ပြီဆိုရင်ကျွန်တော် function တွေသုံးတဲ့ဟာကိုအရန် short ချလို့ရတယ်ကျွန်တော် local value တွေကိုအရန် short ချလို့ရတယ်ကျွန်တော် vlookup function တွေ index map function တွေပေါ့เนาะ short ချပြီးတော့ကျွန်တော်တို့ relation တွေနဲ့ကိုလိုချင်တာတွေချိတ်ဆက်ပြီးတော့ဆွဲယူလို့ရတယ်ပေါ့
တော့ဒီ relation တွေကိုတည်ထားရင်ကျွန်တော်တို့ဘာတွေအတားချက်ရှိလဲဆိုရင်ကျွန်တော်တို့က database သဘောတရားလေးတွေနည်းနည်းပို့ပြီးတော့နားလည်လာမယ် Power BI လို့ပေါ့နော်ကျွန်တော်တို့ဒီ visualization ပေါ့နော် database တွေ relation တစ်ခုနဲ့တစ်ခုချိတ်ဆက်ပြီးတော့ဒါ data analysis လုပ်တဲ့ဟာတွေမှာဆိုလည်းအရန်အထောက်အကူတူတယ်ပေါ့အဲ့တော့ဒီ database သဘောတရားတွေကတည်ထားရင်ကိုယ့်အတွက်အရန်ကိုအသုံးဝင်ပါတယ်ဟုတ်ကဲ့ပါကျွန်တော်နောက်သင်ခန်းစာမှာဒီကလည်းဆုံတွေ့ပါမယ်အားလုံးကိုကျေးဇူးတင်ပါတယ်